အင်အားကြီးနိုင်ငံတချို့ကပြည်တွင်းရေးကိစ္စမှာအကြောင်းမျိုးမျိုးပြပြီးဝင်ရောက်ဆွတ်ဖက်ကတည်ငြိမ်မှုပြပြအောင်စီလောင်ညံ့ညို့မှုပြုတ်ကွဲအောင်နိလမျိုးစုံအသုံးပြုကဆောင်ရွက်နေသလိုနိုင်ငံငယ်လေးတွေအပေါ်မလို့တမျိုးလို့တမျိုးလုပ်ပြီးဖိအားပေးအချက်ကိုင်းမှုတွေအနိုင်စစ်ဗိုလ်ချမှုတွေခွဲခြားဆက်ဆံမှုတွေပြုလုပ်နေတယ်လို့စစ်ကောင်ဆောင်ကပြောပါတယ်။ကမ္ဘာအင်အားကြီးနိုင်ငံတချို
ရုရှားနိုင်ငံကောင်းဆောင်နေနိုင်ငံသူနိုင်ငံသားတွေကိုကျေးဇူးတင်တယ်လို့စစ်ကောင်းဆောင်မင်းအောင်နိုင်ကပြောကြားခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကကျင်းပတယ်။ခုနှစ်ဆယ့်ငါးနှစ်မြောက်မြန်မာရုရှားတန်တမန်ဆက်သွယ်ထူထောင်မှုအထိမ်းအမှတ်မြန်မာရုရှားချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးဖိုရမ်မှာအာနာသိန်းစစ်ကောင်းဆောင်ကအခုလိုပြောကြားခဲ့တာဖြစ်ပါ
ရှားနိုင်ငံရဲ့ခေါင်းဆောင်တွေနဲ့ရုရှားနိုင်ငံသူနိုင်ငံသားတွေကိုအထူးကျေးဇူးတင်တယ်လို့သူကပြောပါသေးတယ်။ရုရှားနိုင်ငံနဲ့ပူးပေါင်းဆောင်ရွက်မှုနယ်ပယ်တွေအဖြစ်နှစ်နိုင်ငံကူးလူးဆက်ဆံရေးကုသရေးဝန်ကြီးကိစ္စတွေကမ္ဘာလက်ခရီးသွားကဏ္ဍတွေရင်းချေးမှုနဲ့အားကစားဆိုင်ရာကဏ္ဍတွေအပြင်တခြားကဏ္ဍပေါင်းစုံမှာပူးပေါင်းဆောင်ရွက်မှာဖြစ်တဲ့အတွက်ပြည်သူတွေကိုလည်းကြ
ကမ္ဘာ နိုင်ငံ တွေ နဲ့ ဒေသ တွင်း နိုင်ငံ တွေ က ဖယ်ချင် ထား ကြပြီး တော်လန် ရေး အစိုးရ ဖြစ် တဲ့ NUG နဲ့ တနမန် ရေးရာ ကိစ္စ ရပ် တွေ မှာ လက် တွဲ ဆောင် ရွက် နေ ပါတယ် မြန်မာ ရုရှား နှစ် နိုင်ငံ ဆက်ဆံ ရေး သမိုင်း ကို ပြန် ကြည့် ပါက ခေတ် ဆက်ဆက် ကလေး က ယင်း ချစ်ခင် မှု ဟာ ခိုင် မြဲ ခဲ့ တယ် ဆို ပေမဲ့ လက် ရှိ ကုန် သွယ် မှု သိပ္ပံ နဲ့ နည်း ပညာ အပြင် ကာကွယ် ရေး ဆိုင် ရာ ကိစ္စ ရပ် တွေ တာမကတခြား ခန္ဓာ ပေါင်းစုံမှလည်း ပူးပေါင်း ဆောင် ရွက် ရေး ကိစ္စ တွေ ကို မြင့် တင် နိုင် ခဲ့ ပြီ လို့ လဲ စစ်ကောင်စီ က ဆို ပါတယ် ရုရှား နိုင်ငံ နဲ့ ကန္ဓာ ပေါင်းစုံ ပူးပေါင်း ဆောင် ရွက် ရေး ကို မြင့် တင် နိုင် ခဲ့ တယ် လို့ အာနာသိန်း စစ်ကောင်ဆောင် က ပြော ဆို ထား ပေမဲ့ စစ်ကောင်ဆောင် ဟာ ရုရှား အကူအညီ နဲ့ မြန်မာ နိုင်ငံ မှာ အသေးစား နျူကလီယာ စွမ်းအင် 3 လျှက် စစ် ဓာတ်ပစ် စက်ရုံ တည်ဆောက် ဖို့ လည်း စီစဉ် နေ ပါတယ် မြန်မာ နိုင်ငံ ဆိုင် ရာ ရုရှား နိုင်ငံ တာဝန် ကြီး က လည်း နှစ် နိုင်ငံ ချစ်ချီ ယဉ် ညှိ မှု နဲ့ ယင်း မြောက်နှံမှု ပုံမှု တိုးတက် စေ ရေး ဇိုးပန်း ဆောင် ရွက် နေ ကြောင်း ပညာ ရေး လူသားရင်း မြင့် ဖွံ့ဖြိုး တိုးတက် ရေး အာကစား ကျန်းမာ ရေး ကဏ္ဍ တွေ ပူးပေါင်း ဆောင် ရွက် မှု တိုးမြင့် နေ သလို နျူကလီယာ စွမ်းအင် ကို ငြိမ်း ချမ်း စွာ အသုံး ပြု ခြင်း ဆိုင် ရာ မှာ လည်း ပူးပေါင်း ဆောင် ရွက် ရေး လမ်းစာ ကို အစာ ပြို နိုင် ခဲ့ ပြီ လို့ နေပြည်တော် ခန္ဓာ မှာ ပြော သွား ပါတယ် ရုရှား သမ္မတ ပူတင် က စစ်ကောင်း ဆောင် မင်း အောင် လှိုင် ထံ ပြန် လည် ပေး ပို့ တဲ့ သဝင် လွှာ မှာ ရုရှား မြန်မာ ဆက်ဆံ ရေး ဟာ ချစ်ကြည် ရင်း နှီး မှု မိဖက် ပူးပေါင်း ဆောင် ရွက် မှု အပြန် အလှန် လေးစား မှု တစ်ဖက် နဲ့ တစ်ဖက် အကျိုး စီးပွား ကို ထဲသွင်း စဉ်းစား မှု မူရေ ပေါ်မှာ အခြေခံတာ ကို အလေးနက် ပြောကြား လိုပါတယ် လို့ ဆိုထားပါတယ်။